ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတာမုဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်31ရက်7လ59ခုနှစ်၌ဟောကြားဆုံးမတော်မူသောသောတာပန်တည်နည်းတရားတော်ခန္ဓာကိုယ်အမြင်ကိုဒီနေ့ပြသေးမယ်သောတာပန်တည်တဲ့ပုဂ္ဂိုလ်ဤကိုယ်ခန္ဓာကိုအမြင်ကိုတကယ်ကျွဲလို့တကယ်သိလို့သိရတယ်နော်သောတာပန်တည်တဲ့ပုဂ္ဂိုလ်ကကိုယ်ခန္ဓာကိုသူဘယ်လိုမြင်လဲဆိုတဲ့ဥစ္စာကိုသိထားတာမှာအော်ငါသောတာပန်တည်ပါပေါ့လားဆိုတော့ပြောလိုက်ဒါပြန်သောတာပန်တည်တဲ့ပုဂ္ဂိုလ်ဤအမြင်ကိုတကယ်ကျွဲနာထောင်ရလိမ့်မယ်နော်ကိုယ်လုတ်တဲ့အခါကျတော့ကသစ်တို့ကအော်ဒီမြင်မြင်လို့ရှိရင်ငါသောတာပန်ဒီလိုမြင်တာပဲအပယ်လေးပါးကပိတ်ပြီးဆောက်ဌာနဆိုတဲ့နေရာဌာနတွေလည်းမဖြစ်တော့ဘူးငါတော့ချင်းသိကြပြီလို့ကိုယ့်ဟာကိုယ်ဝန်ပါရမှာဒါကြောင့်တရားဓမ္မတွေယနေ့ဟောမဲ့တရားဒီအစပိုင်းမှာသောတာပန်ပုဂ္ဂိုလ်တွေမြင်ပုံကိုရှင်းဆန္ဒမြင်ပုံသတ္တဗံဖြစ်သွားလို့သူမြင်ပုံကိုပါသိရလိမ့်မယ်လို့လေးစားစွာနဲ့မှတ်ပါရေကြသမင်းရနာလို့မရဘူးနော်သမင်းရလာလို့မရဘူးသတ္တဗံဒီတဲ့ပုဂ္ဂိုလ်ရှေ့ပိုင်းမြင်ပုံနောက်ပိုင်းမြင်ပုံမြင်ပုံနှမျိုးကိုထူးထူးခြားခြားသိရလိမ့်မယ်လို့မှတ်ထားဘဒ္ဒရံတည်တဲ့ပုဂ္ဂိုလ်ဤမြင်ပုံကဒီကလေးအချိန်မှာတော့ကုထုဇဉ်နဲ့မထူးပါဘူး။သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့သားမြင်တာပဲသမီးမြင်တာပဲ။ဒီမြင်ပုံကထူးတာမဟုတ်ပါဘူး။ဝိပဿနာစခန်းကိုယ့်အကိုထိုင်ဒီကရကဘဒ္ဒရံတည်ပြီးတဲ့ပုဂ္ဂိုလ်ကလုံနေတဲ့အချိန်ကြမှာသူ့အမြင်ကထူးတာလို့မှတ်ရမယ်။ဒီတိုင်းသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောလို့ဆိုလို့ရောင်းလို့ဝယ်လို့နေတုန်းကတော့ဖြင်းတဲ့ဒကာဓမ္မတို့မြင်ပုံမှာသိမထူးခြားပါဘူးပါလေလာပါသမီးလေခေါ်လိုက်တာပဲအမျိုးမျိုးရှိကြတာပါပဲတဲ့တို့ကလည်းတီးပြီးဒီကရနေတဲ့အခါကျတော့ခန္ဓာကိုယ်ညာစိုက်လိုက်ပြီနဲ့ပြိုင်တဲ့ချက်အော်ဒါသတ္တဗာအမြင်ကိုဆိုတာယနေ့တော့သိရမှာပါကောင်းပြီဒါဖြင့်ဒကာဓမ္မတို့သတ္တဗာမြင်ကိုရှင်သန္ဓစမြင်ပုံဒကာကျွဲဒကာသိကြားရတော့နော်လေးလေးစားစားဒကာဓမ္မတွေတသက်မှတစ်ခါကြားရတဲ့ကြားရမျိုးကိုဒကာကျွဲတမင်းညာနာလို့မရဘူးအားလုံးဒီလိုရှင်ပြောနောက်ကဒကာဓမ္မတွေရောဩဒိဋ္ဌာသတ္တဗံတို့ငါသတ္တဗံမတည်သေးရင်ဒီအမြင်ရောက်ပါဒီပြီးတော့ဖြစ်ခဲ့လို့ငါခန္ဓာကိုယ်ညာစိုက်လိုက်တဲ့အခါမှာဒီမြင်မြင်လို့ရှိရင်ရဲရင်ဆိုစိတ်ကကိုယ်တန်တာပေါ်လာပါလိမ့်မယ်။အဲ့ဒါရင်ပြောကြပါစို့တရားဓမ္မတို့အဲ့တော့ယခုတရားဓမ္မတွေကန္နာမှာဝိပဿနာရှိတယ်လို့ဆိုတဲ့ဥစ္စာယခုဖြစ်ပေါ်နေတဲ့ဓမ္မကိုယခုရှိကြရတာဆိုတာကတော့တင်းနာမှာမှတ်ထားယခုဖြစ်ပေါ်တဲ့ဓမ္မကိုယခုရှိရတာဆိုတာမှတ်ထားကြပါဘုရား။နိုင်ငံတော်ရဲ့ဓမ္မတို့မိမိတို့သံဃာမှာဝိပဿနာအလုပ်ကိုထိုင်လိုက်တယ်ဆိုရင်ဉာဏ်ဆိုင်လိုက်ကြတော့ဘုရားမှားထား။စိတ်ဓာတ်ဝိပဿနာရှိတဲ့ပုဂ္ဂိုလ်များဘယ်စိတ်မှရှာမတွေ့သေးလို့ရှိရင်လေလူဖြစ်အောင်အထုတ်တဲ့စိတ်နေထုတ်တဲ့စိတ်မရှိဘူးလားနေကိုပြန်ဆိုင်တဲ့စိတ်ကို
ော်ဒီနှစ်စိတ်တော့အရင်တွေ့ရတော့မှာပဲဆိုတဲ့ဥစ္စာမှတ်ထားလိုက်ကြပါဦးဒါတော့ဒီကကျေတို့အားလုံးကဓမ္မတွေကြားကြားမလို့တော့ပါအဲဒီကြောင့်ဆိုတော့အိမ်ပဲစိတ်ဖြစ်နေသောကြောင့်သူများမရှိရင်သူရှိရမယ်။သူများမရှိရင်သူရှိရမယ်ဆိုတော့ဖြတ်ခနဲ့ဘုရားရှင်မှာထိုင်ကြရင်ကိုနေရာမှာပဲကလေးမှမှာပဲထိုင်ကြထိုင်ကြပဲလေအိပ်ပြီးကာလစဉ်းစားစဉ်းစားရှုကြရှုကြဒီစိတ်ကလေးကိုဒကာရမတွေကညာလေးဥတည်လိုက်တာပေါ့ထောင်းအထုတ်တဲ့လေးကိုထောင်းအထုတ်တဲ့ရှိကလေးဒီရှိကလေးရင်ပေါ်လာဒီရှိကလေးကိုဒကာရမတွေကနောက်ကနေပြေကာလရှုပါတဲ့မကင်ငါးပါးနဲ့ရှုလိုက်တာပေါ့ဒီရှိကလေးရှုလိုက်တဲ့အခါကျတော့ဒီရှိကလေးဟာပထမရှုကမကင်မလာခင်ကလေးကသူကဖြစ်နှင့်ပြီးသားပြည့်နှင့်ပြီးသားလို့တော့မသိဘူးဘာလို့တော့ဆိုတော့ငစိတ်ကမပြောင်းကောင်းလို့ငစိတ်ကမပြောင်းကောင်းလို့ဆိုတော့သူကအော်သူလည်းဖြစ်သွားပြီပြက်သွားပြီလို့ဒကာရမတွေကမသိဘူးလားဒီကဲ့သို့သိပြီးကြလာနေတော့ဟုတ်တယ်ဓမ္မဆောဖျားဆုံးမအတိုင်းဒကာရမတွေကအော်စိတ်ကလေးဖြစ်မှုပါစိတ်ကလေးပြတ်မှုလေးကဉာဏ်မှာကျုံသွားပါကလားဆိုတာတကယ်ကြောတကယ်တည့်တို့မသိဘူးအင်းစိတ်ကလေးပြတ်မှုလေးဉာဏ်ဖြစ်သွားတာပြတ်သွားတာရောဉာဏ်မှာပြတ်သွားတာပဲလို့နောက်ကဉာဏ်ရင်းနဲ့ကြည့်လိုက်တဲ့အခါကျတော့ဟိုးတဲ့မတ်စွာဘုရားကြီးအဆုံးအမသာသနာကတော်အဆုံးအမကိုအဆုံးအမအတိုင်းခင်ဗျားတို့ကပြုလုပ်နေအော်ဒီစိတ်ကလေးချင်းမှုပြမှုကိုကြည်ဆိုတာဘုရားရဲ့အဆုံးအမကိုခင်ဗျားတို့လုပ်နေတာပါဘုရားသဘောကျလားပါဘုရားဆုံးမလိုက်နာနေတာဘုရားရဲ့အဆုံးအမကိုခင်ဗျားတို့ကလိုက်နာပြီးတကယ်လားနေတယ်ကောင်းပြီတဲ့ဒီနေရာထဲမှာပဲရှိတဲ့စိတ်ကလေးရယ်ဖြစ်ပြီးပြက်သွားလေရဲ့ဆိုကြင်ဆိုင်တဲ့စိတ်ကလေးရယ်နတ်မြတ်တဲ့တွေကဒီနေရာမှာပဲဖြစ်ပြီးပြက်သွားလေရဲ့မသိလိုက်ဘူးတခိုင်တိုင်းရင်းတော့ဖြင့်တခါကျိုးတခါပြစ်တို့ဒါတွေ့ရတော့မှာပဲနောက်ဈာစိတ်ကံလာတယ်လေဈာစိတ်ကလေးရတယ်အော်ဖြစ်ပြီဖြစ်ပြီဒီနေရာဖြစ်ပြီဒီနေရာပြက်တာပဲလို့တော့မသိလိုက်ဘူးသိလိုက်တဲ့အခါကျတော့ဘာလုပ်နေတာတုံးလို့မေးလို့ရှိရင်ချင်းဣဒ္ဓဝရကောအဂိဝဒနာဘုရားကသာဝကာဟေးတဲ့ငါပြည့်စပြီသားများဟာသာသနာအလုပ်ငါဘုရားကြီးအဆုံးမကိုသူတို့ပြုလို့အဆုံးမတိုင်းပြုလို့နေကြတာဟေးဒါဘုရားကြီးအဆုံးမတိုင်းပြုလို့နေကြတယ်ဒါဖြင့်ဒကာရမတွေဥပဒနာရှုနေတာချင်းရှားရောက်ပုံဘုရားအဆုံးမတိုင်းပြုလို့နေပါလေဘုရားကြီးအဆုံးမတိုင်းပြုလို့နေတာနော်ဘုရားကြီးအဆုံးမတိုင်းပြုလို့နေတာတဏ္ဍာမပေါ်လာပြီဒကာကျော်ရဘုရားကျေဘုရားရှင်မတိုင်ပြိကရရီပြိဿုပံဖြစ်ပေါ်လာတဲ့ပြိဿုမှုပကလေးတပြိဿုမှုပအစကလေးပေါ့ဗျာဒါလေးဖြစ်တာလေးပြက်တာလေးကိုဒကာကျေကဖြစ်စေဒကာတက်ကဖြစ်စေနောက်ကကြည့်ပြီးနေတော့ဩဒကာတက်တဲ့ဒကာကျေတို့ဘာလုပ်နေကြတာတုံးလို့သူများကမေးမေးသူ့ဟာကိုစဉ်းစားစဉ်းစားအော်ဘုရားကြီးအဆုံးမတိုင်ပြုလုပ်နေတာလို့မှတ်လိုက်ဆန်းပါဘုရားဒါဖြစ်ဖြစ်ရှုနေတာဘာပါလဲမလဲလို့မေးရင်ဖြင့်ရှင်းတော့ပါပြီဘာလို့နေကြတာဘုရားကျေတကဒါကစပြောတယ်နော်ဘုရားကြီးအဆုံးမတိုင်ပြုလုပ်နေတာလို့ဆိုတာမှတ်ပါသာသနာကရောဩဝါဒဘုရားကသာသာသနာကရောဩဝါဒပရိကရောဒီအဆုံးမကိုပဲလိုက်နာကျင့်နေတာလို့မှတ်လိုက်တာပေါ့ဘုရားကဒီလိုဖြစ်ပြီးဒီလိုပြက်တာကိုဒီလိုကြည့်နေရမှာဆိုတော့ဒီလိုကြည့်နေတော့ဘုရားအဆုံးမအတိုင်းဆရာကြီးဩဝါဒအတိုင်းကြည့်ကျင့်နေကြတာလို့မှတ်လိုက်ဆံပါဘုရားကျေရီလောက်ပါရင်းမိသွားတယ်အင်းဒီဘောပါလဲမလဲလို့ဒကာရမတွေအဖြစ်မှုပြက်မှုကိုကြည့်ရှုနေတဲ့လောကဘုရားရဲ့အဆုံးမတန်ပြုလို့ပြီးကြလားဘုရားရဲ့အဆုံးမကိုလိုက်နာနေတဲ့အလုပ်ပါလားလို့မှတ်လိုက်ပါအဲ့ဒီလိုက်နာရင်မှတ်တတ်တယ်
ကျလိုက်ကျလိုက်ခရီးပြိတ္တမပပေါ်လာတိုင်းပေါ်လာတိုင်းရှင်မှုလေးတွေပြတ်မှုလေးတွေဒကာမတွေကရှင်မှုမှတ်တယ်အဆုံးမကိုလိုက်နိုင်ရင်မှတ်တယ်တိန်နာဝိဇိကိစ္စဝိဇိကိစ္စပြောက်ခတ်သွားတယ်အဆုံးမလိုက်နိုင်ရင်မှတ်တယ်ဝိဇိကိစ္စပါတယ်ဝိဇိကိစ္စလွန်မြောက်သွားတယ်ဝိဇိကိစ္စလွန်မြောက်သွားတယ်ရဲ့ဒကာကြီးဘာလွန်မြောက်လဲ ဘယ်လိုလွန်မြောက်သွားတယ်လို့ဆိုတော့အော်ပုဂ္ဂိုလ်တတ်သွားဆိုတော့ရှိကိုမရှိပဲကိုအဖြစ်ပြည့်ရှိတာကိုဝိသေသဝင်နေတာပုဂ္ဂိုလ်တတ်သွားရှိကိုမရှိဘူးကိုမိမိကြည့်လိုက်တဲ့အချိန်မှာဖြင့်ပုဂ္ဂိုလ်တတ်သွားကရှိကိုမရှိဘူးဖြစ်မှုနဲ့ပြတ်မှုပဲရှိနေတာပဲဆိုတော့သုံးချက်ကလေးကမကြဘူး အဲ့ဒါတိန်နာဝိသေကိစ္စလွန်မြောက်သွားပြီကွာဝိသေကိစ္စသူ့မရှိဘူးဒါတတ္တဗာအမြင်ကွာရှင်းမှုနဲ့ရှင်းမှုကလေးသာရင်ရှိတာပဲဘယ်မှာလဲပုဂ္ဂိုလ်တတ္တဝရောက်ချမ်းမိမှငါသူရှားတွေ့ရတယ်ဘာလို့ဖြစ်ပါလဲရှင်းမှုနဲ့ပြတ်မှုလေးပဲနည်းနည်းတွေ့ဒါဘုရားရဲ့အဆုံးအမလိုက်နာလို့ဝိသေကိစ္စ ပေးရတဲ့ချက်သွားတာ။ဘုရားကြီးဆုံးမလိုက်နာလို့ပါတယ်။အဲယနေ့ဒီကကဒကာကြီးရဲ့ဒကာတက်တို့အလုံးလုံးနေတဲ့ပုဂ္ဂိုလ်မှာဆုံးဖြတ်ချက်ချဖို့ပြောတာနော်။အလုံးလုံးနေတဲ့ပုဂ္ဂိုလ်မှာဖယ်ချင်နေရောက်တယ်ဆိုတာကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ဖို့ဒကာကြီးရဲ့ဒကာတက်တို့ဆုံးမနေလား။ဒါနဲ့နေရာဓမ္မတို့ ပြမှုပြမှုလေးရောက်နေတာလားဖះဆုံးမကိုလိုက်နာနေတာနော်ဒီသေးရပါပဲတဲ့အော်ပြမှုနဲ့ပြမှုပါတော့ဘာမှငါလည်းမရှိဘူးသူလည်းမရှိဘူးရောက်ကြလားမရှိဘူးမိမ့်ပါလည်းမရှိပါကလားတဲ့ရှင်ရမတန်တော့ပေါ်လားပြမှုပြမှုလေးကတွေ့နေတဲ့တပြင်ပါတွေ့သေးရဲ့အော်ပြမှုပြမှုရင်ရှိပါတော့ကလားလို့ဒီလိုဆုံးဖြတ်ချက်ချနေတဲ့အချိန်မှာ ရကြောတော့တကယ်တည်းသူဝိသေကိစ္စမရှိတော့ဘူးပုဂ္ဂိုလ်တ attva တွေ့သေးတာမြောက်ကြမိမ့်ပါလေကောအော်ဒါဘုရားရှင်ဆုံးဖြတ်ချက်ပါလိမ့်မလို့ဘုရုအမြင်ပါလိမ့်မလဲလို့ပြောရမှာအဲ့ဒါသောတာပန်အမြင်သဘောကျသောတာပန်ရှေ့ပိုင်းအမြင်လို့မှတ်လိုက်စမ်းပါဒီနေ့ဟောမှာကရှေ့ပိုင်းအမြင်နဲ့နောက်ပိုင်းအမြင်ကိုပြပါဦး တော်တော်ဘုဂိုလ်ရှိပိုင်းမြင်ကအော်ဖြစ်မှုပြမှုသာရှိတယ်ငါသူတစ်ပါးရပ်ချမ်းမိမှရှာလို့ကိုမတွေ့ပါလားလို့ဆိုတော့တန်လျက်ရှိသေးတယ်အော်ဖြစ်မှုပြမှုမှာတပါးဘာမှမရှိတော့ဘူးဆိုတော့ဆုံးဖြတ်ချက်ကတရားကြောတရားတို့မကြလားအဲ့ဒါဝိသေကိစ္စဝန်းနေမှာစင်သွားတယ်တပါးကြပါစင်သွားတာပါ ဒီတိချာချာမှတ်ပါသေးချာမှတ်ပါအော်ဒီအမြင်စိုက်တာဘာပါလိမ့်မလဲလို့ရှင်းမှုပြမှုပါတပါဘာမှမရှိဘူးပုဂ္ဂိုလ်လည်းမရှိဘူးတတ္တဝါလည်းမရှိဘူးဒီအမြင်လေးမြင်လိုက်တဲ့ဥစ္စာဘယ်လိုမြင်ပါလိမ့်ဗျာတတ္တဝါတတ္တဝါတို့အမြင်ရံကျွမ်းမှမိပြီ ပြမှုပြမှုမှာတပါပုဂ္ဂိုလ်တ attva ငါသူတပါရှာလို့ကိုမတွေ့တော့ဘူးငါရှိနေသေးလားငါဥစ္စာရှိနေသေးလားဆိုတဲ့ဝိသေကိစ္စတွေနဲ့ရှိသေးလားဆိုခဲ့လို့မရှိတော့ဒါဘုရုအမြင်ပါလိမ့်ဗျာဒါဖြင့်ဒကာရမတို့ဟောဒီသက်စိတ်ဝင်စိတ်ကလေးမှာသက်စိတ်ဝင်စိတ်ကျဲလို့တော့မှမတွေ့တော့ဘူးပြမှုနဲ့ပြမှုလေးသာရှိပါလားငါရှူငါဆိုင်လည်းမဟုတ်ဘူး တပည့်ကြညာရှင်ငါစိတ်ကိုဟုတ်ပါသေးတယ်ညာနဲ့တွေ့ညာနဲ့တွေ့တာကိုတပည့်ကျော်တရားတို့ကပြောရလို့ရှိရင်ဖြင့်ငါရှင်ငါစိတ်ဟုတ်ပါဘုရားဒီတိကလေးဖြစ်မှုပြမှုပဲတွေ့ပါလေဆိုတော့ဒိဋ္ဌိကလည်းပြုတ်ပါဘုရားဒီရှူဆိုင်နေရတဲ့ပုဂ္ဂိုလ်တ attva ငါသူတော်ဟုတ်သေးရဲ့ဘာလေးပါလေမေးတဲ့အခါကျတော့ရှင်မှုပြမှုလေးဘာပါလဲ ဖြစ်မှုပြမှုလေးလည်းရှိနေတယ်လို့ဒကာသစ်တို့ဒကာကျွဲတို့ကဆုံးဖြတ်ချက်ချလိုက်လို့ရှင်။အော်ဒီအမြင်ဟာဝိသေကိစ္စကင်းတဲ့အမြင်။ဒိဋ္ဌိကင်းတဲ့အမြင်။ဒါကြောင့်ရှုလိုက်တိုင်း
ဒီကဲ့ချက်မပြတ်မှုမှာတော့ဘာမှမရှိပါလားဘုဂ္ဂိုလ်တ္တဝါဆိုတဲ့ရှားလို့ကိုမတွေ့ပါလားငါလည်းမရှိဘူးသူလည်းမရှိဘူးချက်မပြတ်မှုလည်းပဲတွေ့နေတယ်ဆိုတော့ချက်မပြတ်မှုကိုတွေ့တယ်ဆိုတော့ငါမရှိဘူးဆိုတဲ့သိချသွားပြီဒါကြောင့်ငါဟုတ်မှဟုတ်တယ်လားဆိုတဲ့တန်တရားကိုရှိသေးဘုဂ္ဂိုလ်တ္တဝါများဖြစ်နေလေရောလားဆိုတဲ့တန်တရားကို ဒီကျမ်းမှုပြမှုသာရှိနေတော့တယ်လို့ဆုံးဖြတ်ချက်ချလိုက်ရင်ဒိဋ္ဌိဝိသ္စာစင်တဲ့အမြင်ဖြစ်တော့ကြောက်။ဒါကြောင့်ဒီကသောတာပန်ပုဂ္ဂိုလ်အမြင်။ရှင်းပြနေနော်။ကောင်းပြီဒါဖြင့်သောတာပန်ပုဂ္ဂိုလ်အမြင်ဒီဒါပဲလားလို့ဆိုတော့ဘုရားဓမ္မကိုချက်မှုပြမှုမြင်လို့ရှိရင်သောတာပန်ပုဂ္ဂိုလ်အမြင်ဆိုတော့တိဏ္ဍဝိသိကိစ္စဝိသိကိစ္စကိုဘယ်လိုမျိုးကြွားပြီးကွာ။ ဝိကတကတံကတော်ဆိုပြီးဓမ္မဆက်ကြံများလာပြန်နော်ကင်းတော့ပန်လေးရရှိသွားပြန်တယ်ဝိကတကကင်းတာကထံကတော်ကဒုလုံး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 ကင်းသွားတယ်ဒုလုံးဒုလုံးကင်းသွားတယ်ဆိုတော့ပုဂ္ဂိုလ်တ္တဝဟုတ်လေရောလားမဟုတ်ခဲပဲရှိလေရောလားဆိုတာလာသေးတယ်အဲ့ဒီမှာလည်းပုဂ္ဂိုလ်တ္တဝမဟုတ်ဘူးရှင်းမှုပြမှုတိုင်းရှိတာပဲလို့ဉာဏ်ထဲမှာဆုံးဖြတ်ချက်ချလိုက်တဲ့အတွက်လေ ဝိသာရိစ္စပတ္တောဓမ္မဆက်ကြံမှာလည်းပါပါတယ်နော်ဝိသာရိစ္စပတ္တောဆိုတော့ဝိသာရိစ္စကရဲရင်ပတ္တောကရောက်သူရဲရင်ရဲရင်ကျင်းတော့ရောက်သွားပြီတဲ့ရှင်မူပြန်မူမြင်တဲ့ပုဂ္ဂိုလ်ကရဲရင်မြင်လို့ရောက်သွားဘုရားကပါပြောပြောဘုရားကပါပြောပြောပုဂ္ဂိုလ်တ္တဝမရှိဘူးဘုရားကပါပြောပြောပုဂ္ဂိုလ်တ္တဝမရှိဘူး ဘုရားပါပြည့်ပြုဘုဂ္ဂိုလ်တ္တဝဆိုတာရှိကူမရှိဘူးပါရှိပါလေရှိတယ်ဘုရားဒီလိုရဲရင်သွားတယ်ရဲရင်လို့သူရောက်တယ်ဒီလိုရဲရင်ရောက်သွားလို့ရှင်တာသောတာပန်ဒီလိုရောက်တာမူလပဏာကပါဠိတော်မှာသစ္စကကိုခေါ်တဲ့နေရာသွားရှိတယ်ဒီပါဠိတော်ဆရာဟောထားတာရှိ ဓမ္မစကြာမှာတရားဥပါသွားရှိတယ်ဒီပါဠိတော်ရှိဆိုတော့မလုံလောက်ဘူးလားအဲ့ဒါကအပရဒိသယဆိုပြီးလာတယ်ဓမ္မစကြာလည်းလာတာပဲပဏ္ဏတမူလပဏ္ဏတမလည်းလာတာပဲအပရဒိသယဆိုတာကဩငါကတော့ရောမှာဖြစ်တယ်ပြည့်တယ်ဖြစ်တယ်ပြည့်တယ်ဆိုတာ ဒါတည်းတော်တဲ့အတူတူပဲဒါကြောတဲ့အတူတူပဲသူများပြောတာကြပါမှန်ပါဘူးသူများပြောတာကြနော်ခဏခေတ်ရဖြစ်ဖြစ်ပဲရှိတယ်နိစ္စပဲရှိတယ်ဆိုတာသူများပြောတာကြပါအခုတော့ရှင်သူကပြောတာကြဟုတ်သေးသလားလို့မေးလို့ရှင်ဘယ်နဲ့ဖြစ်လဲသူကပြောတာကြမဟုတ်တော့ဘူးနော်ကိုယ်တိုင်မြင်ကြသူကပြောတာကြမှာချက်တုတ်ပြီလွတ်သွား ကိုယ်တိုင်မြင်ချက်လို့ရောက်လာဘုရားပြောတဲ့အရာဖြစ်မှာကိုယ်တိုင်မြင်ချက်လို့ဒါဖြင့်တရားဓမ္မဒီနေရာကစသည်ဆရာကင်းသွားပြီဆရာကင်းသွားပြီတကယ်ကြီးဆရာကင်းသွားပြီဒီရက်ဆရာရောဆရာတွေအလုံးစုံသုံးကင်းသွားပြီအပရဒိဆိုရတယ်အပရဒိဆိုရတယ်အပရကသူတို့ကပြည့်ရောကသူတို့ကအကြောင်းပြုမှသိရတယ် သူကအကြောင်းပြုမှသိရတာမဟုတ်တော့ဘူးကွာသူ့ရဲ့ဉာဏ်စိုက်လိုက်တာနဲ့ပဲရုပ်ရှားတွေကားလို့ဆိုလို့ရှိရင်ဖြင့်ပုဂ္ဂိုလ်တ္တဝါငါတို့ကရောက်ကြမင်းမှာအဟုတ်ကိုမရှိတာသူများပြောတာညာမရှိတာမဟုတ်ဘူးကိုယ်ကိုယ်တိုင်ကြည့်လို့မရှိတာလို့ဒီလိုသိသွားလို့ရှိရင်သောတာတော်ဖြစ်တဲ့ပုဂ္ဂိုလ်ကြီးအမြင်သဘောပါတော်ရင်ကြည့်ဘူးလားတခါကျအရေးကြီးတယ်တခါကျတာ အင်းကြရဖြစ်စီအလုံးကံဝင်တဲ့ဖြစ်ဝင်တဲ့အချိန်မှာဖြစ်စီအခုဘုန်းကြီးပြောတဲ့အတိုင်းဟောအဟုတ်ကိုမရှိပါလားပုဂ္ဂိုလ်တ္တဝါတွေဒီကားလို့ရှင်သူများပြောတာကြာမဟုတ်တော့ဘူးကိုယ်ကိုယ်လည်းမြင်တာပါလားရှင်သောတာပန်တီလို့မြင်တဲ့အမြင်လို့မှတ်လိုက်ရှင်းလားရေးမြင်ပါလိမ့်မယ်သောတာပန်တီတဲ့ပုဂ္ဂိုလ်ကြီးအမြင်ဘုရားကဟောတယ်
အပရာဇဝေတရိကပတ်တော်တခါရေရေရင်းနဲ့တခါရေဂရမရဘရူပြောတာမှနားမရောင်တော့ဘူးဒီတော့ဤဘောက်ပြန်ရစီတယ်ဤဘောက်ပြန်ပြန်မရှိသေးကဒိဋ္ဌာကိုယ်တိုင်မြင်လို့ဒိဋ္ဌိပဲပြီးသားဘုရားကတည်းကရှင်းလေသေးလားမရှိလေသေးလားဆိုတော့ဝိသိကိစ္စကိုလာသေးတယ်တခါရေဒီအမြင်ဒီဒိဋ္ဌိဝိသိကိစ္စကျင်းလို့သွားတဲ့အမြင် ပါလက်သွားတဲ့အမြင်မှလေးဒိဋ္ဌိဝိသိကသင်လို့သွားတဲ့အမြင်ပဲလို့ဆိုတော့အော်ဒီအမြင်ဒီသောတ္တဝံတည်ပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်မတည်သေးတဲ့ပုဂ္ဂိုလ်ဖြစ်နေဒီအမြင်မြင်ပြီးလို့ရှိရင်တည်တော့မယ်လို့ဆုံးဖြတ်ချက်ချတယ်တည်ပြီးတဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းရှုတိုင်းဒီလိုမြင်နေရင်တည်ပြီးသားမှုမြင်တာလို့မှတ်တယ်သဘောကျမတည်သေးတဲ့ပုဂ္ဂိုလ်ဒီအမြင်မြ
ماي سوري اون تي بي لو مين دا كو ما تگاجو تيك اشي جي كوم امدا اشي جي كوم دا گيا رما رو امدا اشي جي كوم با ر سوري سا چي ميو بيو دا مو بيا قالي جو تلون جي بيو ني بيا قالي جو تلون جي بيو ني ر سوري تگاجو تگا تيت تو يي ني دي تي دي گا دي مين دي گا ရဲ့တင်ရင်သူဘာပြောစံကြမဟုတ်ဖဲနဲ့အပရပြျျောဆိုတဲ့အပရကသူဘာပြျျောကအကြောင်းသူဘာအကြောင်းပြုပြီးမြင်တဲ့အမြင်မဟုတ်တော့ဘူးဟုတ်ပါဘူးခိုးတိုင်းမြင်ကြဘူးလားမှန်ပါဘူးခိုးတိုင်းဆိုတာကိုယ်တိုင်းမြင်နဲ့မြင်တာပြောတာမှန်ပါဘူးအဲ့ဒီလိုမြင်လို့ချင်းတော့ကြတာမတည်သေးတဲ့ပုဂ္ဂိုလ်လည်းတည်မလို့မြင်တာလို့မှားတည်ပြီးတော့ပုဂ္ဂိုလ်ကထားပြီးရှုနေပြန်လို့ချင်းလည်းတည်ပြီးတော့မြင်တဲ့မြင်ပါလားလို့ဆုံးဖြတ်ချက်ချမှန်ပါဘူးငါကြေပြောလို့ပဲအမတမ္မလဲနည်းနည်းတဲ့စကားဖြစ်လို့ဩသတ္တဗံဆုံးဖြတ်ချက်ချပြရဘယ်ဉာဏ်ဆိုင်မှာပါလိမ့်မလဲဆိုတာလဲယနေ့တော့ရှင်းတယ်ရှင်းပါဘူးမရှင်းဘူးလားရှင်းပါဘူးဒီဉာဏ်မရသေးတဲ့ပုဂ္ဂိုလ်များယနေ့ကစားပြီးခွင့်ရတရားဓမ္မတွေကိုယ်စိတ်ကလေးကိုရှုတော့ရှင်းမှုလေးပြတ်မှုလေးပါကြပါပုဂ္ဂိုလ်သတ္တဗံငါသူဘယောက်ျားမင်းကမရှိရတဲ့သိကြတယ်ဒီလိုသေးသေးချာချာမြင်အောင်တရားဓမ္မတွေကသုံးရက်ချက်ချာချပြီးကြည်နေကြမယ်ဆိုလို့ရှိရင်ဖြင့်တဲ့သောတာပန်မတည်သေးတဲ့ပုဂ္ဂိုလ်ကတည်မလို့မြင်တာတည်ပြီးတော့ပုဂ္ဂိုလ်ကလည်းတည်ပြီးလို့မြင်တယ်ဒီမြင်ဟာမပြောက်တာသဘောပါဒါဖြင့်တရားဓမ္မတွေဒီမြင်ကခုဟာဒီမြင်ဒီကားလို့ဆိုရင်သောတာပန်ပုဂ္ဂိုလ်ကြီးအမြင်မှတော့တပါးသောပုဂ္ဂိုလ်ကမြင်ကုန်တယ်ဒါပြန်တရားဓမ္မတို့တိဏ္ဍဝိသိကိစ္စဝိတာရကံတော်ဝိတာရိစ္ဆပတ်တော်ဝိတာရိစ္ဆပတ်တော်ဆိုတာခဏငါပြောပြပါရဲတခါရင်ရဲတင်တယ်ဘယ်လိုပြောတာမှမဟုတ်ဘူးဟေ့ဒီဥစ္စာပုဂ္ဂိုလ်တ ত্ত্ব မရှိဆိုတာဒီစိတ်ကလေးကိုကြည့်လိုက်တဲ့ဖြင့်ဖြစ်တာနဲ့ပြတ်တာပဲတို့ဒီဝေဒနာကြည့်လိုက်တဲ့ဖြစ်တာနဲ့ပြတ်တာတို့ဒီရုပ်ကြည့်လိုက်ကြအောင်ဒါကရဲတင်တယ်ဒါသာရှိတာကူဘာမှမရှိပါလားဘယ်ပုဂ္ဂိုလ်တ ত্ত্ব ဆိုတာအင်းသမုဒိသက်ဆံကပြောပြီမဲ့ပရမတ်ဆံကနေကြည့်တော့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ကြည့်လိုက်တဲ့အခါဘာမှမရှိဘူးဒီပြည့်နဲ့အပြည့်ပဲတွေ့နေတယ်ဒီတိုင်းမလားဘုရားအဲ့ဒါဒီဃာရမတို့သောတာပန်မတည်သေးတဲ့ပုဂ္ဂိုလ်လည်းတည်မလို့မြင်တဲ့အမြင်ဘုရားတည်ပြီးတော့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်တည်ပြီးသားမှုမြင်တဲ့အမြင်ဘုရားဒါရှေ့ပိုင်းမှာဒီတိုင်းရှိရမယ်ဘုရားကဲဒါဖြင့်ရှင်းရင်အမြင်တော့ဖြင့်ဩပုဂ္ဂိုလ်တ ত্ত্ব ပုဂ္ဂိုလ်တ ত্ত্ব ဆိုတာဒီထဲကိုယ်ပိုင်ဉာဏ်နဲ့ကြည့်တော့ဘာမှမရှိပါကြလားဘယ်မှာသံဃာဝိသိကိစ္စကိုဝင်နိုင်လေဖြစ်မှုပြမှုပဲတွေ့တော့တယ်နော်ယောက်ျားရဲ့မိန်းမရဲ့သူတွေငါတွေမတွေ့တော့ဘူးဆိုတော့သိကြရင်မဟုတ်လားအဲ့ဒါပုဂ္ဂိုလ်နှစ်ယောက်ကိုရှင်းမလားရှင်းပါဘူးမတည်သေးတဲ့ပုဂ္ဂိုလ်ကတည်မလို့မြင်တဲ့အမြင်ရှင်းပါဘူးတည်ပြီးတဲ့ပုဂ္ဂိုလ်ကတည်သေးတာမှမြင်တဲ့အမြင်ရှင်းပါဘူးသဘောပါလားမတည်သေးတဲ့ပုဂ္ဂိုလ်ကအဲဒီပုဂ္ဂိုလ်ကအာရှိညာသိကောင်းပါလေအနာရင်းနာလားအဖြစ်မှုပြတ်မှုကလေးမြင်ပြီးနေတော့အနာရှာမတွေ့ဒီဖြစ်တဲ့ကလေးတွေကညာနဲ့မှတွေ့နေလို့ရှိရင်ဖြင့်
ဒကာရမတို့စဉ်းစားပါတော့ဒီမလို့မြင်တဲ့မြင်ပဲဘာဒီမလို့ပါလဲသောတာပန်ဒီမလို့အမြင်မှန်ရသွားတာသဘောကျဒီပြီးတဲ့ပုဂ္ဂိုလ်ကတကယ်ရှုလိုက်ကြတယ်ဒီလိုပဲမြင်လာတယ်လို့ဆိုလို့ရှိရင်ဩဒီမြင်ကဒီပြီးတော့မြင်တာကိုလို့ဒကာကျော်ဒကာသစ်တို့ကသုံးပြချက်ချရှင်းမလားကောင်းပြီဒါချင်းဒီလိုအမြင်ကိုမြင်တဲ့ပုဂ္ဂိုလ်များတယ်တဲ့ဘုရင်ကလျှောက်လို့ဒီအမြင်မြင်လို့ရှိရင်ဖြင့်သောတာပန်ဒီမဲ့ပုဂ္ဂိုလ်ဤအမြင်သောတာပန်ပုဂ္ဂိုလ်ဤအမြင်လို့ဟောရပါကြုံဆိုတော့သူတို့မူလပဏ္ဏသာပါဠိတော်မှာသစ္စကပရပိုက်ဆိုတာခင်ဗျားတို့ကြားဘူးလေကြားဘူးလေငါကပြောတော့နော်သစ္စကကြီးဘုန်းကြီးတို့ကဟောနေတာပါပဲသစ္စကကအရှင်ဘုရားကြီးဌာနဒီဘယ်လိုပြစ်ကြံလို့ဘယ်လိုမြင်ပြီးကြတာဘယ်လိုများနေကြလဲဆိုတာအရှင်ဘုရားကြီးတတိသာအစ်စ်တွေပြောစမ်းပါလို့သူကလျှောက်လို့နိုင်တတိသာအစ်စ်မှန်ခဲ့လို့ဘုရုရှင်မထည့်ဘူးနော်သူတတိသာအစ်စ်ဆိုတာဘယ်လဲပါတခါပြည့်တဲ့ပုဂ္ဂိုလ်ကစတယ်အဲနိုင်တတိသာကြီးပြုပုံကြက်မှန်တော့ကွာတဲ့ဖြစ်ပြက်ကိုသူနာဖျားတဲ့ဆုံးမရတဲ့သူပြုလို့နေတယ်နာဖျားကြီးဩဝါဒသူလိုက်နာနေတယ်ဖြစ်ပြရှုနေတာနောက်ကြတော့သူဒီကားလို့ဆိုဘယ်လိုဖြစ်လာတော့ဆိုတော့ဝိသိကိစ္စတွေကင်းသွားပြီပုဂ္ဂိုလ်တ attva မရှိဘူးဖြစ်ပြတာရှိတယ်ဝိဒကတံတော်တဲ့အင်းနောက်ရှိမှလားအခုလည်းမရှိဘူးနောက်လည်းမရှိဘူးဆိုတာတွေနဲ့သူစိတ်ချင်းဆုံးပြတဲ့ချက်နောက်လည်းပုဂ္ဂိုလ်တ attva မရှိဘူးအခုလည်းမရှိဘူးဝိသရိကပတ်တော်တဲ့ရဲရဲတင်းတင်းဘုရားလာပြီးတကလားပုဂ္ဂိုလ်တ attva ရှိတယ်ပြောပြောသူတော့မရတော့ဘူးတဲ့ရဲရဲတင်းတင်းနဲ့ဆုံးဖြတ်ချက်ချလိုက်အဲ့ဒါနိုင်စီသားတွေကဝိဒနာငတဝဇရိသပတ္တပရတိရောအပရတိရောဆိုတဲ့ဥစ္စာကသူဟာတဲ့ပရမတရားကိုနာကျင်ခါတော့ကတော့သူဘာပြောတန်ကြားနဲ့ဖြစ်တာဖြစ်တယ်ပဲခန္ဓာကိုယ်ထဲမှာရှိတယ်ဆိုတာသူရှားဘူးတဲ့အဲ့ဒါသူဘာပြောတန်ကြားနဲ့သူမှတ်တာကအဲ့ဒါတတ္တပံငါးဣတိကမဟုတ်သေးဘူးသူတော်ဘုရားကကျမ်းနဲ့ဖြစ်တဲ့တတ္တရှိတာပဲသူကိုယ်တိုင်ကျမ်းနဲ့ကိုယ်တိုင်မြင်ရသေးလို့ရှိရင်အဲ့ဒါလေပြောတာကျမ်းနဲ့သူရှုနေတာဖြစ်နေတော့ကြဘုရားဘုရားဣတိကလည်းသူမပါသေးဘူးကွာသူကပြောတာကျမ်းနဲ့ဖြစ်တဲ့တတ္တပဲရှိတယ်လို့ပြောနေတာသူကိုယ်တိုင်မြင်ရသေးလို့ရှိရင်ငါဖြစ်ဒီကမဟုတ်သေးဘူးသဘောပါအဲဒီလိုပြောတဲ့ကံနဲ့ဖြစ်တဲ့သစ္စာလေးကိုပြောနေကြဆုံးနေကြတဲ့ပုဂ္ဂိုလ်များတကယ်ကြည့်တာဘုရားဣတိသားနဲ့မပါဘူးဒါကမူလပဏ္ဏသာပါဠိတော်သစ္စာကြီးမှာသစ္စာကြီးကိုသစ္စာကြီးကမဲလို့အရှင်ဘုရားဣတိသားဖြစ်တာဘယ်လိုအမြင်မှန်ရတယ်ဆိုတာသူကမဲလို့ဒါဖြေးတယ်ရှင်းမလားအပရပြေစီရောဆိုတဲ့ဆရာဒကာရမတို့သူတော်ပြောတယ်ကြာဟောတဲ့ဘုန်းကြီးပြောတယ်ကြာစာဥကပြောတယ်ကြာအဲ့ဒါနဲ့မြင်တဲ့အမြင်ဆိုလို့ရှိရင်ပရပြေစီရောဖြစ်တယ်ကွာသူတော်ကြောင့်မြင်တယ်အဲ့ဒါသတ္တဗာအမြင်မဟုတ်ဘူးကြာသတ္တဗာအမြင်ကကိုယ်ကိုယ်တိုင်းကိုယ်ပဲဆုံးဖြတ်ချက်ချပြီးကြတာဩခဏကိုယ်ထဲမှာအလုခွန်ဝင်လိုက်နေတဲ့ကြိမ်တဲ့ပုဂ္ဂိုလ်ကတော့ငါသူတော်ကြောင့်မြင်နေမှမရှိဘူးဖြစ်တတ်တဲ့ဓမ္မလေးဒါပြုံးမှုပြတ်မှုလေးဒါတွေ့နေတာပဲအဲ့ဒီပြုံးမှုပြတ်မှုလေးဒါတွေ့နေလို့ရှိရင်ဖြင့်ဘုရားကပြောခဲ့တယ်နှစ်ယောက်လိုပဲသောတာပန်တည်မဲ့ပုဂ္ဂိုလ်ကြီးအမြင်လိုက်တာပဲတည်ပြီးတဲ့ပုဂ္ဂိုလ်ကြီးအမြင်လို့ဒါပဲလို့မှတ်ပါသဘောပါရဲ့နော်အဲ့ဒီကတော့မြင်ပြီးတဲ့ကာလကရှေ့ပိုင်းမှာမြင်ကြတာပဲနောက်ပိုင်းကျလာတော့ဘယ်လိုသူစိတ်တန်းဆုံးမြဲချရတယ်ဆိုတော့အင်းဘုမာလိုက်ငါသူတော့ကြာရှိရမှာတော့ဒီဒုက္ခသစ္စာဒီဒုက္ခသစ္စာပဲရှိတာပဲလို့သူချဲ့လာကြတယ်ဒါဒုက္ခသစ္စာပဲရှိတာပဲလို့သူပြင်းလာတယ်ဘယ်လိုဒုက္ခပါလဲလို့ဆိုတော့ဒကာရမတွေစဉ်းစားကြည့်ပါလားရှူတဲ့စိတ်ဟုတ်လားဖြစ်ပြီးပြက်တယ်အင်းရှူတဲ့စိတ်ကလေးနောက်ကနေလိုက်ရတဲ့ရှူလို့ကောင်းတယ်ဆိုတော့အင်းတဏှာသဘောတွေကလည်းဖြစ်ပြီးပြတ်လာရှူလို့ကောင်းတာစဲလမ်းတဲ့ဥပါဒံသဘောတွေရတယ်ဟုတ်ပါဘူး
နောက်တစ်ခါရှိဖို့အားရရှိဖို့ဆက်ဖို့အတတ်တဲ့ကာယကံဒီကံမရဘူး။ဩော်ဒါနဲ့ဒီမှာလည်းဖြစ်ပြက်ဒီမှာလည်းဖြစ်ပြက်တစ်ခုဖြစ်ပြက်ဒီတစ်ခုဖြစ်ပြက်တစ်ခုဖြစ်ပြက်ချုပ်ပြီးတစ်ခုဖြစ်ပြက်လာတာ။တစ်ခုဖြစ်ပြက်ချုပ်ပြီးတော့ဒါနဲ့ကျိုးရခန္ဓာကိုယ်ရမ်းကတစ်ခုဖြစ်ပြက်ချုပ်ပြီးတစ်ခုဖြစ်ပြက်လာတာ။တစ်ခုဖြစ်ပြက်ချုပ်ပြီးဩော်ဒါနဲ့ခရကဟောလိုက်ကြရောကိုညာမြင်ကြရောအာခန္ဓာကိုယ်ထဲမှာစရတဲ့ကဒုက္ခခန္ဓာစဒုက္ခစုကြီးစတယ်။ဒီမှာဖြစ်ဒုက္ခဖြစ်ဒုက္ခနဲ့စ။ဒီဖြစ်ဒုက္ခဖြစ်ဒုက္ခဆုံးတော့နောက်ထပ်ဖြစ်ဒုက္ခဖြစ်ဒုက္ခလာ။ဘာလို့ဆုံးတော့တော့တတ္တယကာလရံ။အဲ့ဒီလေဒုက္ခကိုဆုံးတဲ့ချက်ချပလိုက်။ဖြစ်ဒုက္ခဖြစ်ဒုက္ခကိုဆုံးတဲ့ချက်ချပလိုက်တော့ဟိုးတဲ့ဒကာရမရေဒါကခေါင်းငါလည်းမကင်ငါကမကတော့ဘူးဒီတစ်ခါတည်းကလည်းဆုံးရရဲ့ချက်နေတယ်ပြင်နေတယ်ဒကာရမလည်းမကင်၈ပါးဖြစ်သွားပါမကင်၈ပါးဖြစ်သွားပါမကင်၈ပါးလည်းမကတော့ဖြစ်ပါရောသူဆုံးရရဲ့ချက်တဲ့ခြေတိုင်းကဖြစ်ဒုက္ခဖြစ်ဒုက္ခပဲဒကာကျော်ဆုတ်သွားဒုက္ခခံဒုက္ခတွေငွားဖြစ်နေတာဒုက္ခတွေကဖြစ်နေတာဆိုတာထူးခြားဖြစ်တာလဲဖြစ်တာအနာလေးပေါက်စားဘယ်နဲ့ခေါ်ကြဒုက္ခပဲတရားဓမ္မတွေသဘောကျအနာလေးပေါက်စားတဲ့ဒုက္ခပဲအနာလေးအင်းကြီးထွားလာတာဟုတ်ဒီမှာလည်းခန္ဓာကိုယ်မှာရောဂါတော့ဆိုတဲ့အတိုင်းခန္ဓာကိုယ်ကရောဂါခန္ဓာကိုယ်ကြီးခုရအဲ့ဒါအနာပေါက်စားရဲ့တရားဓမ္မတို့အနာကြီးရောက်တာသဘောကျဒါလည်းရှိတယ်ဒါမှမပါရှိသေးဘူးအဲ့ဒီကဲတော့ခန္ဓာကိုယ်ထဲမှာဩဖြစ်ဒုက္ခပြဒုက္ခနှစ်ခုမှတပါဘာမှမရှိဘူးဆိုပြီးမဲ့ရင်ချက်ပါဆုံးမဲ့ရဲ့ချလိုက်တော့ဆုံးမဲ့ရဲ့ချတာဖြစ်ဒုက္ခတွေဟာပြဒုက္ခပြဒုက္ခတွေဟာမပေါ်လာတော့ဘူးပြဒုက္ခပြဒုက္ခတွေမပေါ်လာတော့ဘူးဆိုတော့အင်းဒီကဲတော့ဒီကဲကျော်တို့ရှေ့ပိုင်းမှာဗာရင်များပျောက်သွားတယ်ဆိုတာစဉ်းစားကြည့်ဒုက္ခတွေပြောက်တယ်ဒုက္ခတွေဆုံးတယ်ဒုက္ခတွေချုပ်တယ်ဘယ်နဲ့ဆိုရအောင်အဲဒုက္ခတွေပြောက်တယ်ဒုက္ခတွေဆုံးတယ်ဒုက္ခတွေမရှိဘူးမဆုံးနိုင်ဘူးလားအင်းဒါဖြင့်ဒုက္ခဆုံးတာကနိဗ္ဗာန်ဒုက္ခမရှိတာလဲဒုက္ခတွေချုပ်သွားတယ်ဒါကြွေဒီမြင်ပါလားမှန်ပါဗျာ။ဒါတော့ကောင်းနေမြင်กว่า။ရင်းနေလား။ကောင်းပြီဒါဖြင့်တရားဓမ္မတို့နောက်ဆုံးမိတ်ဒီနေ့ကျတော့အရင်ကတော့ဒိဋ္ဌိဉာဏ်ကြီးသတ်နေတုန်းကတော့ပုဂ္ဂိုလ်ကတော့မရှိဘူးလို့ကူးမြင်။နောက်ကိုယ်ချက်မြင်လာတာကတော့ဒုက္ခသစ္စာကိုယ်ချက်မြင်လာ။ပရမဉာဏ်တော့ကတော့ရှင်းမှုပြတ်မှုပဲမြင်။နောက်ကြတာကတကယ်လည်းမရှိဖြစ်ခြင်းတော့တရားဓမ္မတွေသိတဲ့အချိန်ဖြစ်ဒုက္ခပြဒုက္ခကိုပိုင်းနေနေသိရှင်းမလားဒါဖြင့်မဂ္ဂင်၅ပါးနဲ့ရှိတုန်းကတော့ဒကာရမတွေသိတဲ့တိုင်းနဲ့မတည်သေးတဲ့ပုဂ္ဂိုလ်မှလည်းဖြစ်တဲ့ဒုက္ခသစ္စာဖြစ်ပြက်တာတွေ့နေတာပုဂ္ဂိုလ်ကတော့ဟာတော့နောက်ကြတာဒီဖြစ်ပြက်စီကိုပင်လည်းမဂ္ဂင်၈ပါးဖြစ်ပြီးတဲ့ကာလဉာဏ်ရလာတဲ့အချိန်ကျတော့ဖြစ်ဒုက္ခပြဒုက္ခလည်းသူညာနဲ့မှပဲပေါ်လာဖြစ်ပြက်ကြလို့မပေါ်လာတော့ဒုက္ခနှစ်ခုပေါ်လာတယ်ဘာပေါ်လာပါဖြစ်ဒုက္ခပြဒုက္ခနှစ်ခုပေါ်လာတော့အဲဒီဖြစ်ဒုက္ခပြဒုက္ခနှစ်ခုဆိုတာဖြစ်ပြက်တယ်ဖြစ်ဒုက္ခပြဒုက္ခကဖြစ်ပြက်ကိုမြင်ဒကာဓမ္မတွေရှေ့ပိုင်းဒိဋ္ဌိဝိသေသတ်တဲ့ဥပဒနာညာမှာပဲဖြစ်ပြက်ကိုညာကကြောင်းပြီးဒကာလာဩဖြစ်ဒုက္ခပြဒုက္ခကဒုက္ခမောဟဥပ္ပဇ္ဇမာနဥပ္ပဇ္ဇိဒုက္ခနိဗ္ဗာန်မာနနိဗ္ဗာန်ဒုက္ခချုပ်ရဒုက္ခဒုက္ခဖြစ်ဒုက္ခချုပ်တာဒီခန္ဓာကိုဒုက္ခဖြစ်ဒါပြန်အားလုံးတရားဓမ္မတွေခန္ဓာကိုယ်မှာဆင်းရဲကြည့်တဲ့အခါမှာသောတာပန်အစိအမြင်ကဖြင့်မဲ့ရင်ဖြစ်ပါဆုံးတော့သောတာပန်အစိအမြင်ကဖြင့်ဒုက္ခဖြစ်ဒုက္ခချုပ်တာမှတပါးဒကာကျွေးဒကာသက်ဘာမှမတွေ့တော့အဲ့ဒါလေးလည်းမတွေ့ပါဘူးဆိုတော့ခြေပိုင်းရှိတဲ့ဖြစ်ဒုက္ခပြဒုက္ခချုပ်ထွက်သွားတာချုပ်ထွက်သွားတော့ကိုအင်းရှေ့မှာဗာရင်များချုပ်သွားတယ်ဆိုတာခေါင်းငါပြောခဲ့ဒုက္ခချုပ်သွားတာပဲဒုက္ခဆုံးသွားတာ
တပည့်ကြအဲဒုက္ခကုန်သွားတာလေတပည့်ကြဒုက္ခမရှိတာပဲဒုက္ခဆုံးတာပဲဒုက္ခကုန်တာပဲဆိုတဲ့သဘောမရောက်ဘူးလားနင်းဒါဖြင့်ဒီမဂ္ဂင်ဖြစ်ပန်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးအမြဲဒုက္ခဆုံးတာဒုက္ခချုပ်တာဒုက္ခကုန်တာသူမြင်နေပြီသူဒုက္ခကုန်တာသူမြင်သွားပြီမြင်ဘူးလားဘုရားဒုက္ခကုန်တာဘယ်လိုမြင်တာပါလဲရှုနေတော်ရောဒီပုဂ္ဂိုလ်ကကိုယ်ဒုက္ခကုန်တာကိုမြင်တာဘာမြင်ပါလဲဒါဖြင့်ကိုယ်ဒုက္ခကုန်တာကိုမြင်တယ်လို့ဆိုလို့ရှိရင်ဒါတတ္တပတိမိတ်အမြင်တကောင်းကကလေးချုပ်သွားရင်ဒီဉာဏ်ဖိုးလာတာပဲဘုရားကံဒီတဲ့ပုဂ္ဂိုလ်ကြီးအမြင်ကိုသိချာဟောတာတပည့်ကြအင်းတတ္တပံဒီတဲ့ပုဂ္ဂိုလ်ကြီးအမြင်ကရှေ့ဘက်မှာဒိဋ္ဌိကိုရိချာတွေ့တဲ့အမြင်နောက်ပိုင်းမှာဒုက္ခသစ္စာပိုင်းခြားတဲ့အမြင်ခြေပိုင်းမှာတော့ဒိဋ္ဌိဝိသုဒ္ဓပြုတ်ပြင်းမြင်တဲ့အမြင်တပည့်ကြနောက်ပိုင်းမှာတော့ဒုက္ခပိုင်းခြားရဲ့မြင်တဲ့အမြင်အမြင်ပဲမျိုးပါလေခြေပိုင်းကတော့ဒိဋ္ဌိဝိသုဒ္ဓပြုတ်တဲ့အမြင်တော့နောက်ပိုင်းကျတော့အဲဒုက္ခပိုင်းပိုင်းနေနေသိတဲ့အမြင်အဲ့ဒီအမြင်တစ်ခုဟာဒကာရမတို့ဒီမိသားပုဂ္ဂိုလ်မှလည်းဒီအမြင်လာမယ်မတည်သေးတဲ့ပုဂ္ဂိုလ်မှလည်းဒီတဲ့နဲ့နှစ်ကိုယ်တည်းဒီအမြင်ဒီတိုင်းအစဉ်တိုင်းကြွားရမှာသဘောပါလားဒီမြင်ရောက်လာလို့ရှိရင်ဒကာကျော်ဒကာတက်တို့ကအားလုံးဒကာရမတွေကဆုံးဖြတ်ကြတယ်ချက်ပြေတော့သူကဗာပြောပြောအင်းဒါသောတာပန်အထုတ်နေတဲ့မှာအမြင်တစ်ခုကိုဒိဋ္ဌိဝိသေစာပြုတ်တဲ့အမြင်တစ်မျိုးဒုက္ခပိုင်းခြားတဲ့အမြင်တစ်မျိုးဤမြင်တစ်ခုကြုံပြီးလို့ကြုံပြီးသောပုဂ္ဂိုလ်ဖြစ်ခဲ့ပါမူကားတရားကျော်တို့တရားသိတို့ဘုရားဘာပြောပြောကိုယ်တော်ဖြင့်သိချာဖို့အပေလေးပါဖြင့်လုံးဝမရောက်ဖဲနဲ့အောက်ကံတရာလုံးဝရှင်းနေကြမရှိဖဲနဲ့ကိစ္စပြီးတော့တယ်လို့ဆုံးဖြတ်ချာသဘောပါဒါဖြင့်ဒီမြာဟောမေ့ပြဖို့ကောင်းတဲ့အမြင်မဟုတ်ဘူးဘုရားကိုစဉ်းစားပြီးကြလားရှင်ရမတ္တစဉ်းစားရမယ်အမြင်တပည့်ကြလားရှင်ရမတ္တနဲ့စဉ်းစားမယ်။အော်ငါသောတာပန်အမြင်ပဲလားတည်မလို့အမြင်ပဲလားဆိုတာကိုယ့်အကိုဟောဒီအမြင်သာရလို့ရှင်တကယ်ကျိုးပြုံးမိတော့ပြုံးမှာတဲ့သူတော်ပြောတာများအမြင်မှမဟုတ်တော့ပဲကိုယ်တိုင်ရေးစင်းနဲ့မြင်တဲ့အမြင်ကိုပြောပြန်လားသူတော်ပြောတဲ့မြင်လားရေးစင်းနဲ့ကိုယ်တိုင်မြင်လားသူကပြောကံကြတဲ့အမြင်ကကိုယ်ခန္ဓာစိုက်လိုက်လို့ရှိရင်မမြင်ဘူးဗျာ။ကိုယ်ကိုယ်ရင်သိတဲ့အမြင်ကကိုယ်ခန္ဓာစိုက်လိုက်လို့ရှိရင်လည်းဖြစ်မှုနဲ့ပြည့်မှုမှာတော့ဘာမှကိုမတွေ့တော့ဘူး။သဘောကျ။အဲ့ဒီအမြင်စိုက်တဲ့ပုဂ္ဂိုလ်များပါဖြင့်ဘုရားဤတိသာအမြင်ပဲ။ဟောတတ္တဗံပုဂ္ဂိုလ်ဒီမဲ့ပုဂ္ဂိုလ်ဤအမြင်။တနည်းဒီပြီးတော့ပုဂ္ဂိုလ်ဤအမြင်။သဘောကျ။ဒါကြပြန်ဓရမတို့ဒါဘယ်နဲ့ကြောင့်ဒီအမြင်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုဘုရားသခင်ကိုရမေကြီးကဘယ်လိုများဆုံးဖြတ်ချက်ချလိုက်ပါလိမ့်မလို့အမေးထုတ်တော့အဲ့ဒါသောတာပန်ဒီတဲ့ပုဂ္ဂိုလ်အမြင်กว่าရှင်းမလားသောတာပန်ဒီတဲ့ပုဂ္ဂိုလ်အမြင်ကဓရမတို့ဖြစ်ပြမှာတပါပုဂ္ဂိုလ်တ attva ကင်းပြီမြင်ဖြစ်ပြပဲမြင်တဲ့ပုဂ္ဂိုလ်တ attva ရှားလို့မတွေ့ပါဘူးဒါကမနေ့ကစကားချီးကြတဲ့ကစကားကျော်စကားပြည့်တဲ့ရှိပါခဲ့ပါတယ်နော်ဒီတင်းသားနဲ့မယားနဲ့ဆွေးနေမျိုးနဲ့နေတဲ့အခါဆိုတာမဟုတ်ပါဘူးအလုတ်ပုံဝင်တဲ့အချိန်ကိုဆိုလိုက်ပါလေရှင်းမလားဘယ်အချိန်မှလိုက်အလုတ်ပုံဝင်တဲ့အချိန်မှမြင်တဲ့မြင်ဟိုဝိတ္တကားတို့တရားမင်းကြီးတို့လို့အင်းသားတွေမိတွေဆွေးနေမျိုးတွေနဲ့နေတဲ့အချိန်မျိုးကိုဆိုတာမဟုတ်ပါဘူးဒီကြတော့ပုဂ္ဂိုလ်တ attva ပေါ်တယ်တပည့်ကြအဲပုဂ္ဂိုလ်တ attva ပေါ်များတော်လဲဒကာရမတို့ပြမင်းနှလုံးသွင်းလိုက်ကြောက်တယ်ပါပြန်နှလုံးသွင်းလိုက်ရင်ဘုရားရှင်ကတော့ဘယ်လုံးနှလုံးသွင်းကမရဘူးဒါကြောင့်နှလုံးသွင်းလို့မရဘူးတချို့ပုဂ္ဂိုလ်မှာတဏ္ဍာန်ခမွန်သေးကြတာစီရှိကြတယ်မဟုတ်လားကျုပ်မျက်လုံးတွေကဟောဒီသူ့သွားဖို့လာဖို့မျိုးကိုမပြောက်သေးဘူးပြောနေပုဂ္ဂိုလ်တ attva မပေါ်ဘူးလားပေါ်တယ်ကဲအရိယသောတာပန်မြင်တဲ့ဒကာကျော်ဒကာပြတ်မကွာလားအဲ့ဒါသူမြင်တိုင်းမြင်တိုင်းသောဘုံလာဘုံတူရည်မြလားပါပြီသူစိတ်ဖြင့်နေရလိုက်ပြီကဲပုဂ္ဂိုလ်တ attva ပြောက်ကြလားဝိသေသသေးရလား
ဒါကြောင့်အင်းဒါလေးအကျုပ်ကြီးလေးနဲ့သူရဲ့အကျုပ်သားလေးနဲ့တူတယ်မျက်နှာလေးကလူရဲ့ဝုတ်ကုံစားပုံကလည်းတူတယ်ပြောဆိုကလည်းတူတယ်ဆိုလို့ရှိရင်ဖြင့်သူ့တူတယ်တူနေတာနဲ့မင်းဦးကြမကြဘူးလားအဲ့ဒါကြရတယ်ထောက်လိုက်တဲ့အခါကျလို့ရှိရင်ပုဂ္ဂိုလ်သတ္တဝါကဲတရားဓမ္မတို့ခန္ဓာငါးစိတ်ပြီးရှင်းလိုက်တဲ့အခါကျတော့မရှိတော့ဘူးလို့သိလို့ရှိရင်လေဒါသတ္တဗံဟာပရမနေရကြရင်ကြားများကြတယ်နောက်ကိုယ်ရင်ညာဝင်လိုက်တဲ့အခါမှာပျောက်တယ်မှန်ပါဗျာကိုယ်ရင်ညာဝင်လိုက်တော့မှန်ပါဗျာပရမတော်ကကြားရင်ကြားမယ်မှန်ပါဗျာဘာလို့ကြားမလုံးလို့မေးတဲ့အခါသတ္တဗံကဒေါသမှမပယ်သေးဘူးမှန်ပါဗျာဒေါသမပယ်ရတော့ပယ်လိုက်ပါလို့ကြားတဲ့ဒေါသတော့သူ့မှာမရှိပါဘူးမှန်ပါဗျာဒါဆိုဒေါသကမကုန်မဲဖြစ်နေတော့ဒေါသဆိုတာမခံခြင်းဝန်နဲ့ဓာတ်ပြီးပေါ့ဗျာအဲ့ဓာတ်တွေရှိတော့ရှိပါတယ်ဆိုတာဝိတ္တခတုမိမတွေသေတော့တရားကျွယ်မငိုဘူးတော့မပြီးနိုင်ရေမချိုးနိုင်ဖြစ်ပြီဘုရားကျောင်းတော့မသွားလားဟာဝိတ္တခဘာဖြစ်လာတော့ဘုရားမေးတာပဲဒီတော့အင်မနာလိမ္မာတဲ့ဤလေးဘုရားဗံဃာတွေဒီနေ့900ဝုတ်ပြုပြီးခေါင်းဆောင်ပြီးဝုတ်ပြုနေတဲ့မိမတွေအာဂုံပြုတ်သွားလို့ဒီတော့ရေမချိုးနိုင်ခေါင်းမပြီးနိုင်ဖြစ်ပါတယ်သောရဘုရားခင်တို့ကဖျက်ဆွေသတိပေးလိုက်။ဟာဒီသာသမီတို့ရဲ့မှာသာကိတာမျိုးတွေမှာမသေးရည်များလျှောက်ရှားကြံပါအောင်လားလို့ပြောလိုက်တဲ့အခါသူသတိရပြီးခန္ဓာညာစိုက်တော့ပျောက်ချက်သွား။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဒါညာမစိုက်တဲ့အချိန်မှာတော့သူမျက်ရည်ကြည့်ကြမှာပဲ။မှန်ပါဗျာ။ညာစိုက်လိုက်တဲ့အချိန်ကျတော့မှန်ပါဗျာ။ဘာကြောင့်တော့လို့မေးတဲ့အခါညာစိုက်လိုက်တော့ပုဂ္ဂိုလ်တ attva ပျောက်။မှန်ပါဗျာ။ညာမစိုက်တဲ့အချိန်ပုဂ္ဂိုလ်တ attva ကပေါ်ပြီးကြတာနေတယ်ဆိုတော့ပေါ်တဲ့အချိန်ညစ်ကြတယ်မှန်ပါဗျာညာဆက်လိုက်တဲ့အချိန်ညစ်ခတ်သွားဒါကြောင့်ဘုရားကသောကပရိဒေဝနာသမတိကမယညာဆက်တဲ့အချိန်ကျတော့သောကပရိဒေဝတွေလွန်မြောက်ကွာမှန်ပါဗျာညာမဆက်တဲ့အချိန်ကျတော့သောကပရိဒေဝတွေထားကွာမှန်ပါဗျာဒါသောတာပန်လို့ဆိုတာနော်မှန်ပါဗျာအချက်ပုဂ္ဂိုလ်တွေကိုမဆိုပါဘူးလို့မှတ်ပါမှန်ပါဗျာကိုင်းတော်ပြင်ဒကာကျော်ဒီမြားဒီနေ့မြားကဒီနေ့အချိန်ကစပြီးအိမ်ကြဲခတ်ကြပါဘုရားလူရင်းကြဲခတ်ပါတယ်ဘုရားဒကာဓမ္မတို့ဒီဟာလူရင်းကြဲခတ်ပါဘုရားလူရင်းကြဲခတ်ပါလို့ဆရာဝန်ကြီးကသတိပေးနေတာတခြားမဟုတ်ပါဘူးဩငါသိရင်ဆိုရင်ကရှိသေးသလားမရှိသေးဘူးလားဆိုတာဒကာကျော်တို့ဒကာသစ်တို့ကိုယ့်အကူဆုံးပြချက်ဆန်းနိုင်အောင်လို့လူရင်းကြဲခတ်ပါလို့ပြောလိုက်ဘုရားငါတည်ရင်ဆိုရင်ညာရှိသေးလားဆိုရင်ညာမရှိတော့ဘူးလားငါမှာပဲမျိုးစစ်ဆိုတာဒီဝန်းနေမြတ်ရှိလေသေးလားမရှိနေဘူးလားဆိုတာဒီမြင်ရောက်တဲ့ပုဂ္ဂိုလ်ကမရှိတာမှန်ပါဗျာဒီမြင်မရောက်သေးတဲ့ပုဂ္ဂိုလ်ရှိတာမှန်ပါဗျာသဘောပါလားဒါဖြင့်ဒီမြင်ဒီဘယ်မှာဟောပါလိမ့်မလို့လို့မေးဖို့မလိုဘူးလားသစ္စကပရပိတ်ကြီးကမေးလို့ဒကာကျော်ရှင်ဖျားကြီးတပိသာစစ်ဖြစ်ခဲ့တော့ဘယ်မြင်မျိုးဘယ်လိုနေလို့ရှိပါလိမ့်လို့အိုးဖြစ်တဲ့ရှုပြီးတကငါပြောတဲ့တိုင်လုပ်နေလို့ရှိဆိုတော့ဒီဖြစ်ပြမှာမရှိသေးတဲ့ပုံပုံမှာဒကာကျော်တို့ဒကာစစ်တို့ကသုံးမဲ့ဆိုဖျားကြီးတပိသာဖြစ်ကိုမဟုတ်ဘူးပါရကနာကရောဆိုတော့ပါရမိုင်းအလုပ်ကိုပြုလုပ်နေပါလားသေးပြမရှိသေးတဲ့ပုဂ္ဂိုလ်ကသာသနာလုပ်လို့မလားသာသနာကြောဟုတ်ဗျသာသနာကြောဖြစ်တာပြက်ကြကိုညာအဖြစ်ပြုလုပ်နေသည်ငါဖျားကြီးသားဖြစ်ခဲ့လို့ရှင်ဖြစ်တာပြက်ကြကိုညာအဖြစ်ဖြစ်တိုင်းပြက်တိုင်းသူညာနဲ့ပြုလုပ်နေတာပဲဝါရှုနေတာပဲအဲ့ဒါငါဖျားကြီးသားกว่าသဘောကျဩဝါဒပရိရောတဲ့သုံးမတိုင်းလိုက်နာနေတာกว่าဖြစ်တဲ့ရှိနေတာဘုရားရှိခိုးနေတာမဟုတ်ပါဘူးတဲ့ငါဆုံးမတာလိုက်နာနေတာဆိုတော့ရှင်းမနေဘူးလားအဲ့ဒီလိုဆုံးမတိုင်းလိုက်နာနေတဲ့ပုဂ္ဂိုလ်အမြင်ပြောစမ်းပါလို့ဆိုတော့အိုးဖြစ်တာဖြစ်တာပဲရှိတဲ့ပုဂ္ဂိုလ်တတ္တဝါငါဒုဗ္ဗယောပြမင်းမှမရှိဘူးလို့လေဝိသိကိစ္စသင်တာပဲတဲ့ဒိဋ္ဌိသင်သွားတာပဲအဲ့ဒါငါပြောရဲ့အတွင်းသားတပည့်တွေကွာအဆုံးမလိုက်နာလို့အတွင်းသားတပည့်ရှိရလားရှင်းမလားအဲ့ဒီလိုမြင်တဲ့ပုဂ္ဂိုလ်ရလာတော့กว่าတဲ့ငါဘုရားသေးချာတောင်းဝန်ခံပါတယ်အပယ်လေးကလွတ်ပါပြီသဘောကျအပယ်လေးကလွတ်ပါပြီกว่าတကစိတ်သာချပါတယ်မျက်မှောက်တော့ရှင်ဘုရားဆုံးမဖြစ်ပြက်ကိုမရှိသေးတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva ချင်းနေသေးတယ်ကိုယ်ခန္ဓာကိုဒါငါဘုရားရည်သားတဲ့မှာသူတို့မပါသေးဘူးกว่าဆုံးမတိုင်းပြုလုပ်တဲ့ပုဂ္ဂိုလ်လို့မဆုံးနိုင်သေးဘူးလေသစ္စာပရိသတ်ကိုဟောနေတာနော်သာသနာကရောဩဝါဒပရိကရော
ဘာဝနာကြောဆိုတာသုံးမတိုင်းပြုလုပ်နေတာ။ဩဝါဒတိကြောဆိုတဲ့ဥစ္စာကလည်းသုံးမတိုင်းအမှန်မှန်အထုတ်နေ။ဒီဖြစ်တဲ့ကိုအထုတ်တယ်ဆိုတာပဲ။ပုဂ္ဂိုလ်သတ္တဝါမရှိတဲ့ဉာဏ်ရအောင်လို့ဖြစ်တဲ့တဲ့တာလည်းရှိတယ်ပဲလို့သုံးပြည့်ချက်ရှင်းနိုင်လို့လုပ်နေတာမှငါဖျားကြီးအတွင်းသားဖြစ်တော်တယ်။ဒီပြန်ငါဖျားကြီးအတွင်းသားဖြစ်မဟုတ်သေးဘူး။ပါဗျာ။ဒါရင်တော်တော်ရေးကြည့်ပါ။အမှန်တန်ရေးကြည့်တဲ့အိဗယ်ရှင်းမသွားသေးဘူးလား။ပါဗျာ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့မနေ့ကဝတ္ထုနည်းနည်းလေးဆက်လိုက်တာပေါ့။ရှင်သန္ဒမာသူတော်တော်ဗန်တရားမရမ်းတာကြောင့်ဖြစ်ရ။ရှင်သန္ဒဘယ်နဲ့ကြောင့်ပုဂ္ဂိုလ်တော်တွေရမ်းတာတွေခေါ်တုန်းကဒကာသစ်တို့ဒကာကျော်တို့မှတ်မိတယ်သူအနိစ္စတွေဒုက္ခတွေအနိစ္စတွေဒုက္ခတွေငတ်တက်တွေရှုကြည့်တယ်နော်ရှုကြည့်တဲ့အခါကျတော့သူဟာတဲ့ဒုက္ခခတ်သိငြိမ်းတဲ့နိဗ္ဗာန်မမြင်ပါဘူးဒီခန္ဓာပြတ်ပြွေနေတာပဲသူစိတ်ထဲဘယ်လိုဖြစ်လာတော့ဆိုတော့ဩယုံလဲဝေဒနာယုံလဲငတ်တက်ဝေဒနာလဲငတ်တက်စိတ်လဲငတ်တက်ခန္ဓာငါးပါးဆိုတော့ငတ်တက်ဆိုလို့ရှိရင်ဗျာဘယ်ဟာအတ္တကြံသေးသလုံးလို့ပေါ်ပေါ်နေတယ်ဘာကြအကုန်အတ္တလို့သူဘုရားကခုကရေကြီးတွေဟောလိုက်တော့ဘယ်ညာအတ္တရှိသေးသလုံးဆိုလဲစိတ်ရတယ်သူ့မှာပြန်ပြန်ပေါ်နေတယ်ဒါပြန်အတ္တရဲ့ဟိသူမစွန့်ညင်ဘူးပေါ့ဗျာဘယ်ဟာအတ္တရှိသေးတယ်ဘယ်ဟာအကုရမှာလဲဆိုတာပေါ်လာအဲ့ဒီလေဘယ်ဟာအကုရမှာလဲဆိုပြီးဒီကရတဏှာမာနဒိဋ္ဌိတွေကဝင်ပြီးဒီကရလာတဲ့ဆိုရဲတဲ့ဒီကိုယ်တော်တွေဟောတဲ့တရားတော့နေရာမပြဘူးသူနိဗ္ဗာန်မရဘူးသောဝိဇ္ဇာနာနာရှိသေးတယ်မို့လားဇာနာနာရှိသေးတဲ့အခါဇာနာနာကဩသူတွေးလိုက်တယ်တရားကျွယ်တို့တရားသိတယ်နော်ပြိစ္ဆာကာရဆိုတဲ့ပရိစ္ဆာသမုပ္ပါမပါရင်းနဲ့သူအနိစ္စဒုက္ခနဲ့တည်းရှုနေလို့မရတာပါလားဆိုတော့ပေါ်လာပရိစ္ဆာသမုပ္ပါနားမလဲပဲနဲ့ငလုံးမသွန်းပဲနဲ့အနိစ္စဒုက္ခနဲ့တည်းရှုနေလို့သူဟာအတ္တရိဟိပြန်ပြန်လာတယ်သတ္တရိဟိပြန်ပြန်လာတာပါလားလို့ခေါ်သူမိကဲဒါကကျွနားလဲသူအနိစ္စဒုက္ခအနတ္တမလို့လို့လဲလို့ရတာနဲ့လားသွားကြောင့်သူဒီဘယ်နဲ့ကြောင့်မိက္ခာမမြင်ပါလိမ့်မယ်ပရိစ္ဆာသမုပ္ပါယီကိုယ်တဏ္ဍာအခုလက်ရှိဖြစ်တဲ့ပရိစ္ဆာသမုပ္ပါကိုသူဟာအကြောင်းချုပ်လို့အကျိုးချုပ်တယ်ဆိုတာသူနားမလဲအကြောင်းဖြစ်လို့အကျိုးဖြစ်တယ်ဆိုတာဟုတ်လားကြောင်းချုပ်ရအကျိုးချုပ်တယ်ဆိုတော့မှန်ပါဗျာ။ဒါပရိစ္ဆေဘုရားနားမလဲ။နားမလဲပဲနဲ့ရှုနေတဲ့အတွက်ဒဂရမတို့သေချာမှသံဃာကူကျွန်းနေ။မှန်ပါဗျာ။မနေဘူးလားနဲ့။မှန်ပါဗျာ။အဲ့ဒီတော့မှဘုရားသခင်ဒီရှင်နာကကွာရနာပြိယသုံးဖို့အကုန်လျှောက်ချလိုက်တာ။ကိစ္ဆာနာအနှွယ်ဖြစ်တဲ့ရန်ကိုဘုရားကိုယ်တော်တိုင်ခေါ်တယ်ရှိတယ်ကွာ။မိစ္ဆာနာထောက်ရန်လို့ဆိုတော့မှဒီသက္ကရာရည်ကြီးဥစ္စေရာရည်ကြီးခွာပေးတယ်တရားဓမ္မတွေဘာခွာပေးလဲဘယ်တော့လဲခွင့်ကလာတဲ့ရှူတဲ့စိတ်ကလေးပဲရှင်းလိုက်တာပေါ့ရှူတဲ့စိတ်ရဖြစ်ပေါ်လာတယ်တပည့်ရအဲရှူတဲ့စိတ်ကလေးဖြစ်ပေါ်လာတော့သူကတရားဓမ္မတွေဖြစ်ပေါ်လာတာပဲအကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာတယ်တပည့်ရအဲတော့ကြာသူချုပ်ပြီးတော့ဘူးအဲရှူတဲ့စိတ်ကလေးဖြစ်ပေါ်လာပြီအဲတကယ်တော့ဖြစ်ပြီးချုပ်သွားတယ်။မရှိလို့စိတ်ကလေးကရှူလို့ကောင်းတယ်ဆိုတာလည်းနောက်ကလာတယ်။ဒီရှူတဲ့စိတ်ကလေးချုပ်ပြီးရှူလို့ကောင်းတယ်ဆိုတဲ့စိတ်ကလေးကဖြစ်ပေါ်လာတယ်နဲ့။နောက်ချုပ်တော့ဘူး။အင်းသူမပေါ်ဘဲနဲ့သူမချုပ်ခဲနဲ့သူချုပ်ပါ။သူမပေါ်ဘဲနဲ့သူပေါ်ပါ။ဒါဖြင့်ရှေ့ကပေါ်လို့နောက်ကပေါ်တယ်။ရှေ့ကချုပ်လို့ဒါနဲ့ရှေ့ကအကြောင်းနောက်ကကဒါနဲ့ကြောင်းဖြစ်လို့အကြောင်းချုပ်လို့အဲ့ဒီလေကိုသိထားတော့ဩချုပ်တယ်လို့ချုပ်တယ်လို့ဆိုတဲ့ဒိဋ္ဌိကရှင်းသွားတကယ်တော့ရှင်းသွားတော့ဟိုတဲ့ကွာမြဲတယ်လို့ဒီကြောင့်တရားလေးမြဲတယ်လို့ယူလို့ရှိရင်လေတဲ့သတ္တရာတို့ဒီကြောင့်တရားမပါဘဲနဲ့ဖြစ်ခြင်းလို့ဖြစ်နေတာပဲဒီကြောင့်တရားချုပ်လို့ရှိရင်နောက်မလာတော့ဘူးဆိုရင်လည်းဥစ္စေရတယ်ဒီကြောင့်တရားခိုင်နေခြင်းအဲသစ္စာရည်ကြီးဒီကြောင့်လျှုပ်ပြီးနောက်ထပ်ဘာမှမပေါ်ဘူးလို့ယူလိုက်ရင်အခုပေါ်နေတာဟုတ်ရဲ့ရှူလို့ကောင်းတဲ့ရှူတယ်ရှူလို့ကောင်းတဲ့ဆိုတဲ့တဏှာနာကလိုက်တာမလိုက်ဘူးလားရှူရတာရှူဖြစ်တယ်ဆိုရင်ဒေါသလိုက်မလိုက်ဘူးလား
အဲ့ဒါလေပြီးတော့အကြောင်းဖြစ်လို့ကျုပ်ဖြစ်တာပဲအကြောင်းချုပ်ရဲ့ကျုပ်ချုပ်တာပဲဆိုတဲ့ဖြင့်အကြောင်းဖြစ်မြင်ခြင်းဥစ္စေရပြန်သွားတယ်အကြောင်းချုပ်မြင်ခြင်းသက္ကရာရောအဲ့တော့အထာရိတိတွေကဒီတိုင်းရောပြန်သွားဘူးလားအဲ့ဒီရောပြန်သွားတော့ဒီလိုกว่าမင်းကိစ္ဆာနာနယ်ကိုဘုရားကဒီလိုဟောပါတယ်တဲ့သက္ကရာရိတိဥစ္စေရတိတွေရှင်းအောင်ဟောလိုက်တော့မင်းရှုကြည့်စမ်းပါလားဆိုတော့တပည့်တော်ဒီတိုင်းရှုကြည့်လို့ရှင်းဖြင့်တဲ့အရင်တော့ကတော့ဖြင့်ဒီဟာကိုအကြောင်းကျိုးတွေကသိသိမရှိဘူးအခုတော့သိသိပြီတပည့်တော်ရှင်းလိုက်တဲ့အခါကျတော့ဘယ်ဟာမှငါ့ကိုငါ့ဟာဆိုတော့ရှားမှတွေ့လို့သဘောကျအကြောင်းတိုင်းကြီးရှင်းလိုက်တဲ့အခါကျတော့ဗာတဲ့တော့ငါ့ကိုငါ့ဟာရှားမှတွေ့တော့ဗျာတဲ့တပည့်တော်စိတ်ထဲညာနဲ့ဘယ်လိုပေါ်လာတယ်ဆိုတဲ့အခါအရှင်ပြရရပြောပါမယ်ဆိုတော့ဒုက္ခဖြစ်ဒုက္ခချုပ်တာပဲတွေ့တော့တယ်တပည့်ကြပါတွေ့အဲခင်ဗျားတို့ခန္ဓာကိုယ်ကြီးထဲမှာဘာပဲဖြစ်နေနေဒကာကျွယ်တို့ဒကာသစ်တို့မှဒုက္ခဖြစ်ဒုက္ခဆုတာပဲရှိခန္ဓာကိုယ်ကလုံးမှာဘယ်လိုတော့ဝေဘာဝေဘာဘာပဲရှိရဒုက္ခဖြစ်ဒုက္ခဆုတာပဲရှိတယ်ဆိုတာသူစိတ်ထဲမြင်လာမြင်လာတဲ့အခါဒုက္ခဖြစ်ဒုက္ခဆုတာပဲဆိုတာမြင်တော့မှမြင်ဒါဖြင့်အခုမြင်နေတဲ့နေရာရှန္ဒနာကမြင်တယ်သူတော်ပြောလို့သိတာလားဟုတ်ကိုယ်တော်လေးဟောလို့သိတာလားမင်းကိုယ်လည်းမြင်တာလားဆိုတော့သူကကိုယ်လည်းမြင်တာဒါပြင်မဲ့အပရပြေပြောတယ်သူတော်မျက်လုံးနဲ့မင်းသူတော်နှာခေါင်းနဲ့အသက်ရှူတာမဟုတ်တော့ဘူးကိုယ်နှာခေါင်းနဲ့ကိုယ်အသက်ရှူတာဖြစ်ပြီလို့ဆုံးဖြတ်ချက်ချတယ်ဒါပြင်မင်းဒီကားလို့ဆိုလို့ရှိရင်အခုအမြင်ဒီကားလို့ဆိုလို့ရှိရင်ရှင်းနှပ်ပလားလို့မေးတာတပည့်တော်ဒီတိုင်းဆိုတော့ရှင်းနှပ်ပါဘူးဒုက္ခကြီးဒုက္ခချုပ်တာမှတော့ခန္ဓာကိုယ်တော့မရှာမလို့ဘူးတဲ့။ဟိုတော်နဲ့နေရကြပြီကွာတဲ့။ဒါကြောင့်နာဒီကလည်းဆင်းတယ်ဒုက္ခကြီးဒုက္ခချုပ်တာကိုမင်းမြင်တယ်ဆိုတော့ဒုက္ခကြီးဒုက္ခချုပ်တာကဒုက္ခတစ္ဆာ။မြင်တာကမဂ္ဂတစ္ဆာဖြစ်နေတော့မဂ္ဂတစ္ဆာဆိုတာအလယ်လမ်းဖြစ်သွားပြီ။မဂ္ဂတစ္ဆာဆိုတာဘာပါလဲ။အဲဒါကြောင့်ဖြစ်နေတယ်လို့အမြဲလို့ရှိရင်ဖြင့်တကယ်ဓမ္မတို့သတ္တရာရိရှိမှန်ပါဗျာဖြစ်ပြီးပြတ်သွားတဲ့နေရာနောက်ဘယ်တော့မှအကြောင်းကျိုးမဆက်တော့ဘူးဘာမှမလာတော့ဘူးဆိုရင်မှန်ပါဗျာဥစေရာရိရှိဖြစ်နေတော့အခုမင်းကြည့်ရတဲ့သတ္တရာဥစေရာကိုမင်းခန္ဓာပရိစ္ဆေသမုပ္ပါဒ်ကြိတ်တော့သတ္တရာဥစေရာရှင်းသွားပြီဒီကရမင်းမြင်တာကဒုက္ခဖြစ်ဒုက္ခပြတ်တာပဲတွေ့တော့တယ်လို့ဆိုသဖြင့်ပုဂ္ဂိုလ်သတ္တဝါရမင်းဘာမှမရှိတော့ဘူးမှန်ပါဗျာအဲကျမ်းပါတယ်ကျမ်းပါတယ်ဆိုတာရောခိုင်ညာမြဲတယ်ကောင်းကြတယ်ဆိုတာရောအဲနည်းပါတွေ့ရင်မေးတော့သူကလည်းဖြေတယ်အဲဒုက္ခကြီးဒုက္ခပြစ်တယ်ဆိုသူညာထဲမှာတွေ့နေတယ်ခိုင်ညာမြဲတာလည်းမတွေ့ဘူးဆိုတော့အဲပြတ်သွားတာလည်းမတွေ့ဘူးဆိုတော့သတ္တရာဥစ္စေကအလယ်မှာသူရောက်သွားပြီအဲဒါမေဇိမာပရိဒေသတ္တရာတွင်ကဝိသံဗုဒ္ဓဆိုတဲ့အတိုင်းအလယ်လမ်းသူရောက်သွားမရောက်ဘူးလားအဲအဲလမ်းပြောတဲ့အဲနေကသူရကံဒီအလယ်လမ်းရောက်မပေါ်ဘူးလားအလယ်လမ်းရောက်ဆိုလို့မက်ပေါ်တာပေါ်ဗျာမက်ကံပေါ်တာမက်ပေါ်တာပဲအဲ့ဒါရသွားတော့မှခိုင်းမင်းပဲနဲ့တော့ဥပ္ပုသဘောကျလားဟာအရှင်ပြားလို့ဆရာတော်သမားမတွေ့တော့မှတတိတော်ဒီတောင်းရည်ဒီမှာနေရာတော့မှဖြင့်နိဗ္ဗာန်မြင်တဲ့နေရာတစ်ခါမှမပြောပါဘူးအခုတော့ရှင်ပြားဒီလိုဆရာတော်သမားကောင်းကိုမြည်ဝဲဖြစ်ကြရတဲ့တွေ့အကြောင်းပြိစ္ဆာသမုပ္ပါကိုလည်းလည်းကြီးပြဒီကရမှာဒိဋ္ဌိခွာပြီးအချုပ်ခိုင်းတဲ့အတွက်တပည့်တော်ချင်းရဟန္တာဖြစ်ပါပြီလို့ပြောမှန်ပါဗျာဘုရားရဟန္တာဇေမန်တိရတာပါပဲမှန်ပါဗျာဘုရားရဟန္တာဖြစ်တာကိုသူကသူသိလို့တောင်းခံတာပါပဲမှန်ပါဗျာဒါဖြင့်မြေလုံးရုပ်ခွင့်ကြီးပြောကြတာကဒကရမကိုပြိစ္ဆာသမုပ္ပါဖြစ်မှုပြတ်မှုကိုတန်းနေတဲ့ခန္ဓာရဲ့ဖြစ်မှုပြတ်ဖို့ဘုရားပြိစ္ဆာသင်္ခါရအသာထသင်္ခါရပစ္စယဝိညာဉ်ဝိညာဏနဲ့ဆက်ပြီးဝိညာဏပစ္စယနာမရူပဝိညာဉ်ဖြစ်တဲ့ကိုယ်လည်းမြင်ရမယ်နာယဖြစ်တဲ့ကောနာရူပပစ္စယသာလာယနာဆိုတော့သာလာယနာတွေဖြစ်တဲ့ကောအဲ့ဒီဖြစ်တဲ့တရားအကုန်ဒုက္ခပစ္စယကြီးပဲဆိုတော့ဘုရားကဒုက္ခကံနာသာလို့ညီဆုံးချုပ်ပြတာဒါကြောင့်ဒုက္ခပစ္စယကြီးဖြစ်အောင်မြင်တတ်တဲ့ပုဂ္ဂိုလ်မှန်ခဲ့တယ်ရှင်ပရိစ္ဆေသမုပ္ပါနားလေပြီးမှရှိဒုက္ခပြေဒုက္ခအစ်စ်တိုင်းရှိတယ်လို့သုံးပြည့်စေချပြီးမှဝိပဿနာလုပ်လို့ရှိရင်မက်ဖို့ဆိုင်တယ်။မက်ဖို့ရင်အတ္တရိတိသက္ကရာရိတိဥစ္စေရာရိတိဒီသုံးခုတစ်ခုခုရှိရတယ်။ဘယ်နည်းနဲ့မှမရဘူးလို့သုံးပြည့်စေချပါ။ရ
်ပြန်လာ။အဲယနေ့ဒီရင်ကြောက်ကြပါ